ကျွန်တော်ကတော့ nugget တို့ဘာလို့လက်စွပ်တို့ရှိရလဲအဲ့ဒါတွေကကျွန်တော်တို့ချက်ရောင်းပြီးတော့လုံးရလုံးရခဲ့တဲ့အတိုင်းသာရှိပါဘူးခုဒီနေ့ဒီချိန်ခုဒီမှာရှိတဲ့ဟာလေးတွေကိုဒီအထိုက်အကျန်လောက်ရမဲ့ဟာလေးတွေကျွန်တော်တို့ဒီကြောင်းနဲ့ပေါင်နဲ့ပေါင်အဲ့လိုမျိုးနဲ့လှုပ်လာဒီနေ့ဒီချိန်ခုပါပဲစပြီးတော့ကျွန်တော်အနာဂတ်နှစ်ကိုစပြီးတော်လန်ပြီးဆိုကြရအောင်ပေါ့ တနစ်နေပါကြာမြင့်ခဲ့ပြီဖြစ်တဲ့ဒေသကာကွယ်ရေးတပ်တွေရဲ့လက်နက်ကင်တိုက်ပွဲမှာတရင်တက်ဖွဲ့တိုင်းအကျွေးတွေသိမ်းရာနဲ့ချီရှိနေကြပြီဖြစ်ပါတယ်လက်နက်ကင်ခုခံတော်လန်တိုက်ပွဲတွေကိုကိုထူကိုထစတင်ခဲ့တာကြောင့်ရှိတဲ့အိမ်လေနဲ့ယာတွေကိုပေါင်နှံပြီးလက်နက်တွေဝဲယူခဲ့ရတယ်လို့ဗိုလ်သမ္မဏကဆိုပါတယ်ကိုထူကူထားနဲ့ဆိုကျွန်တော်တို့ဒီအင်ဂျင်တွေပေါင်ပြီးတော
ော်ဒီဒီမောင်းမြန်တက်ဆင်ဖို့ကျွန်တော်တို့အခြေဆက်လုပ်တယ်အခြေဆက်လုပ်တဲ့ချိန်မှာကျွန်တော်တို့လိန်ခံလိုက်ရတယ်ပေါ့အဲ့32တိုင်းလောက်ပါသွားတော့ကျွန်တော်တို့ဒီပထမရောင်းထားတဲ့ကျွန်တော်ဒီညီပွဲပါပေါ့နော်အမှန်ကမလုပ်တော့မရှိတော့ကျွန်တော်တို့ခုနောက်ထပ်ပြန်ပြီးတော့ကျွန်တော်တို့ဒီခုကျွန်တော်တို့ဒီကောင်းကောင်းဝိုင်းနေပေါ့နော်အင်ဂျင်နီပေါင်းပြီးတော့ကျွန်တော်တို့အဲ့ဒါလှုပ်လာရတာပေါ့တော်လိုင်းအတွက်ရှိတာပေါင်နှံပြီးလက်နက်ဝဲယူဖို့ကြိုးစားတာတောင်းလက်နက်လမ်းကြောင်းကခက်ခဲတာကြောင့်ဒေသကာကွယ်ရေးတပ်တွေဟာမကြာခဏငွေလိမ်ခံနေကြရတာပါလက်နက်ကိုပြပြီးရောင်းလာရင်လက်ထဲငွေမရှိတာတောင်းလက်နက်ရဖို့အတွက်ရှိသမျှချင်းငါဝဲယူဖို့ကြိုးစားကြရတယ်လို့ပြောပြလာပါတယ်ဘုရားကျွန်တော်အခုရင်တော့မှာလည်းတနေ့၄ပိုင်းမှာလို့ရှိရင်၃လများတယ်ကြလိမ်သွားတာဆိုတော့ကျွန်တော်တို့လည်း၃လများတယ်အဲ့ဒီမှာတနေ့ကအခုဒီကပြက်ပေါက်သေးရပြက်တိုင်းမှာတရားကျော်လေးတစ်လက်ကိုအမြင်ရောရတော့ကျွန်တော်တို့တနေ့ကိုလက်ထဲတနေ့ပြအဲ့လိုပေါ့ဘယ်လိုပြောမလဲလက်ထဲရောက်ငွေတန်းချီအလုပ်ချင်းဒီမှာဆိုရုပ်ပြက်တနေ့ဒီကရရင်တော့ဒီရဆွဲယူပြီးချီဝယ်လိုက်ရတာနေ့စဉ်နဲ့မျှတိုက်နေရတဲ့တိုက်ပွဲမှာတုံးရတဲ့လက်နက်ခဲယမ်းဘိုးတွေကိုအကျွေးနဲ့ဝယ်ယူတိုက်ပွဲဝင်နေကြရတာဖြစ်ပါတယ်ဟုတ်ကဲ့ဗျအဲ့ဒါကတော့အကျွေးဆိုတာကတော့ဦးသိန်းတို့အဖွဲတယ်မဟုတ်ပါဘူးဒီလိုအဖွဲတိုင်းဖွဲတိုင်းတော့ရှိကြတာအဲဒါပေမဲ့အနည်းနဲ့အများတော့ကွာတာပေါ့ဗျာအဲ့တော့ဦးဇင်းတို့ဆိုရင်တော့ဟိုကားသုံးလေးရှိကြအကုန်လုံးကြောင်းပြီးတော့လက်နဲ့ထုတ်လုပ်မှုတွေပါတယ်လို့ကတော့အကျွေးဆိုတာတရားဝင်ကျင်တော့လို့ရှိတယ်ဟိုပစ္စည်းဘိုးတွေနဲ့ရန်ဘိုးတွေပေါ်မှာတင်းတဲ့အကျွေးပါကြဦးဇင်းတို့ကျန်တဲ့အကျွေးကဘာမှမရှိစည်းစံဘိုးတွေအဲ့ဒါတွေအတွက်ပဲတင်တာပါကျန်တဲ့ကိစ္စတော့မတင်ပါဘူးဗျာတိုက်ပွဲဝင်ဒေတာကာကွယ်ရေးတရင်တက်ဖွဲ့တွေမှာတရင်တက်မအလိုက်တက်ခွဲတွေအလိုက်အတီတီအကျွေးဟာသိန်းရာနဲ့ချီရှိနေတာဖြစ်ပါတယ်လူတန်းငွေသိန်းတရာကျက်တတိကိုပြည်ရဖက်ခုံတက်ခွဲတိမှလက်ခံရရှိပါသည်လူတန်းပေသောခွင့်ချူသူနေအားပြည်ရဖက်ခုံတက်ခွဲတိမှအထူးပင်ကျေးဇူးတင်ရှိပါသည်အရေးရပုံအော်ရမီအော်ရမီခွဲတယ်ခွဲတိုင်းမှာကိုစီတိုက်ရင်နဲ့မဆိုင်တဲ့ကိုစီအကျိုးတွေလည်းရှိသေးတယ်ဗျာ။ယာနဲ့ချီရှိတယ်အဲ့ဒါလေ။ဒီတိုက်ရင်တစ်ခုလုံးအတွက်လည်းရှိတယ်ဗျာ။အဲ့လိုမျိုးယာနဲ့ချီရှိတယ်အ ਨੇ ဆုံးလေ။ကျွန်တော်တို့လည်းရှိတယ်လက်နဲ့တွေတချို့ဆိုလို့ရှိရင်ဒီအဲ့ဒီရေခုတ်လေးမပြည့်မစုံတဲ့ဖြစ်တဲ့အခါကျတော့သူကရေခါလို့လည်းအဲ့ဒီဟိုဒီတကယ်နေမြေခံပတ်စံရှိတဲ့လူတွေဒီကျွန်တော်တို့ဘက်ကထောက်ပံ့ချင်တဲ့ဒီကျွန်တော်တို့ဘက်ကပါတဲ့ပထေးမျိုးတွေပေါ့သူတို့ရှိရတယ်ပြီးတော့ဟိုဒီလိုမျိုးချီရတဲ့ဟာတွေကတော့တိုက်ရင်တိုင်းလိုရှိကြမထင်တဲ့ဖေကုံတိုက်ရင်မှာကျွန်တော်တို့ရှိတဲ့ချိန်ဆိုတော့ပဲကျွန်တော်ကတိုက်ရင်နှစ်ကခွဲတာတော့လပိုင်းမရှိသေးတဲ့တလားနှစ်လားပေါ့တိုက်ရင်ပြစ်မှာဆိုလည်းရှိတယ်ကြာတိုက်ရင်ရာနဲ့ချီရှိတယ်ဒီလိုတိုက်ပွဲဝင်ဖို့လက်နက်ခဲယမ်းဖို့အကျွေးတွေရှိနေသလိုမျိုးပဲတပ်ဖွဲ့ဝင်တွေစားဖို့အတွက်ရိတ်ခါကလည်းလုံလောက်မှုမရှိတာကြောင့်အကျွေးနဲ့ဝယ်ယူရတာတွေပါရှိနေပါတယ်အဲဆိုင်အဖိုကတိုင်းနားတလောက်ကြတယ်ဆိုလို့ရှိရင်အာဒီမတိုင်းတို့တည့်ရလိုက်ပေါ့နော်သူတို့မှာ20လောက်ရှိ20လောက်ရပြီးသားတယ်နောက်လာ28ရတဲ့28 29 29လောက်မှာသူတို့လိုရပတ်စံကိုပြန်ပေးမယ်ဆိုတာမျိုးပေါ့အဲ့လိုမျိုးဆိုလို့ရှိရင်နောက်လာပါအဲ့ဒီအဲ့ဒီပတ်စံအတွက်သူတို့ကလူရှင်စီမှာရှာရတာမျိုးရှိတယ်ဗျအကျွေးနဲ့တိုက်ပွဲဝင်နေကြတဲ့ဒေတာကာကွယ်ရေးတပ်ဖွဲ့ကရဲဘော်တွေဟာစားဖို့ထက်လက်နက်ရရှိရေးကဦးစားပေးအစ်စ်မှုဖြစ်တယ်လို့စားတော့နေထိုင်ကြတယ်လို့ဆိုပါတယ်ကျွန်တော်ကရဲဘော်တော်များကဘယ်လောက်ချိုးချံချွေပါရလဲဆိုတော့ပွပွေလေးလေးတော်ရရင်ဟိုရဲဘော်တယောက်ဆိုလို့ရှိရင်တစ်ရက်ကိုကျွန်တော်တို့
ိုသမင်းပေါ့ဗျာသမင်းစားရတာဟိုကျွန်တော်နက်နက်ပဲစားရတဲ့ခါမျိုးရှိဟိုမနက်စားနဲ့ညနေစားပေါ့ဒီနေ့လည်းစားတော့ကျွန်တော်မစားရတော့ဘူးเนาะဟိုတစ်ဖက်မှာလည်းကျွန်တော်တို့ရိတ်ခါတစ်ခုရဲ့ကိုကျွန်တော်ဖြည့်နေလို့မရဘူးကျွန်တော်တစ်ဖက်မှာနေ့တိုင်းတိုက်ပွဲတွေဖြစ်နေတဲ့ဆိုကျွန်တော်နေ့တိုင်းကိုကျွန်တော်တို့ဈေးတန်ဖိုးရဲနဲ့ခရမ်းဖိုးတွေကိုကျွန်တော်တို့ဖြည့်နေရတော့သူရဲ့ကြည်ဖိုးက15,500ဈေးတော့ပေါက်တယ်ဗျာဆိုတော့ရေပေါ်တယောက်ရှိရင်သွားရင်ကြည်အောက်100လောက်တော့ပေါက်ဘာမှဖြစ်တာပေါ့နော်အဲ့ခါကျတော့တွတ်ကြည့်လို့ရတယ်ပေါ့နော်ခင်ဗျာရှင်ဘလောက်ကုန်ကြေးရှိရဲဆိုတာမျိုးပေါ့တွတ်ကြည့်လို့ရတယ်အဲ့ခါကျတော့ရေပေါ်တိုင်းကချိုးချံချွေတာရတယ်ဒီငွေကြေးတွေဟာတော်လည်ပြီးတဲ့အခါမှာပြန်လည်ပေးဆက်ကြရမှာပါအင်ဂျင်ပေါင်ထားသူတွေလဲရကိုင်းကျွန်းမြေတွေကိုပေါင်နှံထားသူတွေဟာတော်လည်ပြီးချိန်မှာပြန်လည်ရွေးယူပါမယ်ဆိုတဲ့စာချုပ်နဲ့ပေါင်နှံကြရတာဖြစ်ပါတယ်လက်နက်ကင်တိုက်ပွဲတွေပြီးချိန်မှာဝယ်ယူထားတဲ့လက်နက်တွေကိုအယူချီအစိုးရကအခကျင်းငွေတစ်စုံတရာပေးပြီးပြန်လည်ဝယ်ယူမှသာသူတို့အိမ်တွေလဲရတွေကိုရွေးနိုင်ဖို့အတွက်ပြောင်းလင်းချက်ထားနေကြရပါတော့တယ်ကျွန်တော်တို့ကျွန်တော်ဘာဝင်ပေါ့ကျွန်တော်ဘာဝင်ပုတမီကိုယ်တိုင်ပေါ့ကျွန်တော်ရဲဘော်တွေရောအကုန်လုံးကတော့ဒီချိန်မှာဘာလောက်ကင်မှမရှိဘူးပြည်ရပဲအပုံခွန်ဆိုင်နေကျွန်တော်တို့အသက်ပါပြီးလုံနေတဲ့အတိုင်းတားမှာဆိုတော့ကျွန်တော်ဒီချိန်မှာပြီးသွားရင်ကျွန်တော်တို့ပြန်မဆက်နိုင်ဘူးဆိုတော့ဟုတ်တယ်ဒါပေမဲ့ကျွန်တော်မှအခုဝယ်ထားတဲ့ဒီလက်လုံးဒူမီကန်နေအင်ဂျီအနေပြန်သိမ်းတာပဲပြန်ရောင်းလို့ရတယ်ဖြစ်ဖြစ်အတင်းတင်းလောက်ရလို့ကျင်ကျွန်တော်တို့ဆက်ပြီးတော့အဲ့လိုမျိုးပြန်ရွေးမယ်ဆိုလို့အဲ့လိုမျိုးတွေတော့ရှိတယ်အခုလို့တဲ့ကျွန်တော်တို့ဒီတိန်း300အာယူလဲချက်ချင်းကြီးခုအကြီးတော့ပုံအောင်ဝါးခဲ့ပြီးရှိတော့ကျွန်တော်တို့ကလည်းပြန်ရှင်းနိုင်ဖို့ဆိုတဲ့အာကျွန်တော်တို့မှမရှိဘူးကြာဘာလို့လဲဆိုကျွန်တော်တို့ကလည်းဘာလောက်ကင်မှမရှိဘူးကိုယ်ညီမရှိတဲ့ဟာကလည်းဘာမှမရှိတော့ဘူး